အလက်ထရောနစ်ဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကိုလွှတ်တော်မှာလက်ခံဆွေးနွေးဖို့အတွက်အတည်ပြုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နိုင်ငံရေးသမားများចောင်းသားကောင်းဆောင်များကိုနိုင်ငံရေးနှစ်ရှည်ထောင်နဲ့ပြည်တံပေးခဲ့တဲ့အလက်ထရောနစ်ဆက်သွယ်ဆောင်ရွက်ရေးဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကို ရခိုင်မူလာဥပဒေမှာပါဝင်တဲ့အခန်းစနစ်ပြည်မှုနယ်ပြည်ထောင်များအပိုင်းမှာနှစ်ရှည်ထောင်နယ်ပြည်ထောင်များနေရာမှာငွေတံများနဲ့အစာထိုးပြီးအဓိကပြင်ဆင်ထားတာဖြစ်ပါတယ်။ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကအလက်ထရောနစ်ဆက်သွယ်ဆောင်ရွက်ရေးဥပဒေပြဋ္ဌာန်းခဲ့တဲ့ကာလကလွှတ်တော်ပေါ်ပေါက်ခြင်းမရှိတဲ့အချိန်ကာလပြဋ္ဌာန်းခဲ့တဲ့ဥပဒေဖြစ်ပြီးဥပဒေရဲ့ရ